Omeprazole ဆိုတဲ့ဆေးကိုမကြာခဏတောက်နေတဲ့လူတွေရှင်ဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးပါနော်ကျွန်တော်တို့ Omeprazole လို့ခေါ်တဲ့ဆေးသည် PPI အုပ်စုဝင်ဆေးဖြစ်ပါတယ် PPI ဆိုတာ proton pump inhibitor ပေါ့နော်သူရဲ့အလုပ်ကဘာလုပ်လဲဆိုတော့အစာအိမ်တွေကနေ acid တွေထွက်တာကိုတားပေးတဲ့အလုပ်လုပ်ပေးတယ်ဆိုတော့ဒီဆေးကိုဘယ်နေရာတွေမှာသုံးလဲဆိုတော့ peptic ulcer လို့ခေါ်တဲ့စာအိမ်မှာအနာဖြစ်တဲ့လူနာတွေမှာသုံးတယ်ပြီးရင် GERD ဆိုတာကအစာတွေအချင်းတွေပြန်တက်နေတဲ့ယောဂမျိုးမှာသုံးတယ်ဒီအစာအိမ်မျိုးပြန်ရောင်းတာတွေနောက်တစ်ခုက acid ထွက်များတဲ့ Zollinger Ellison ဆိုတဲ့ယောဂတွေမှာသုံးတယ်နောက်ကြိုက်ခဲပျောက်ဆေးတွေတောက်ရလို့အစာအိမ်ယောဂတွေဖြစ်လာမှာကိုကာကွယ်ဖို့အတွက်သုံးတယ်ပြီးရင်တော့ H pylori ဆိုတဲ့အစာအိမ်မှာအနာဖြစ်စေတဲ့ဘက်တီးရီးယားပို့တက်ဖို့အတွက်ဒီလိုညင်ရမျိုးတွေမှာသုံးတယ်ပေါ့နော်အဲ့ဒါကိုမှဒီဆေးကိုအပြင်ကလူတွေကဘိုက်အောင်နာရင်ပူတာစချင်ပြန်တာဒီလိုမျိုးဝေနာတွေခံစားရတဲ့အခါမျိုးမှာအလွယ်တကူဝယ်တောက်တွက်ကြတယ်အဲ့တော့ဘာဖြစ်တယ်လဲဆိုတော့ဒီဆေးဒီဆရာဝန်ညွှန်ကြားချက်မပါဘဲနဲ့ဒီလိုမျိုးကိုယ်သဘောနဲ့ကိုတောက်တာကြာလာလို့ရှိရင်ပြင်းထန်တဲ့ဘေးထွက်ဆိုးကျိုးတွေဖြစ်လာနိုင်ပါတယ်အဲ့တော့သူ့ရဲ့ဘေးထွက်ဆိုးကျိုးတွေကဘာတွေလဲဆိုတော့ပထမတစ်ခုကတော့နောက်ဆက်တွဲယောဂါတွေပေါ့နော်ဆိုင်နဲ့ပတ်သက်တဲ့ပြင်းထန်တဲ့ယောဂါတွေကိုဖုံးကွယ်သွားနိုင်တယ်ဥပမာဆိုင်မှာကင်ဆာဖြစ်နေတာအနာဖြစ်နေတာသွေးကြောပေါက်နေတာဒါမျိုးတွေဆိုလို့ရှိရင်ဒီဆေးတောက်လိုက်လို့တက်တာသွားတဲ့အခါမှာလူနာယောဂါကိုမသိတော့ဘဲနဲ့နောက်ကျသွားတာပေါ့နော်ကုသမှုနောက်ကျသွားတာမျိုးဖြစ်နိုင်ပါတယ်နောက်တစ်ခုကတော့ဒီဆေးကိုရေရှည်တောက်လာပြီဆိုလို့ရှိရင်အယိုးတွေပါလာမယ်အယိုးကျိုးလဲမယ်နည်းနည်းဆိုတာနဲ့ခိုက်မိတာနဲ့အယိုးကျိုးနိုင်တယ်ပြီးတော့လို့ရှိရင်ခန္ဓာကိုယ်ထဲမှာလိုအပ်တဲ့အာဟာရဓာတ်တွေဒီချို့တဲ့သွားတာမျိုးဗီတာမင် B12 မက်ဂနီဆီယမ်ကယ်ဆီယမ်ပိုတက်ဆီယမ်ပေါ့နော်ဒါတွေဆိုရင်နည်းသွားတတ်တယ်အဲ့တော့ B12 နည်းသွားလို့ရှိရင်တော့သွေးရနဲ့ယောဂဖြစ်လာနိုင်တယ်နောက်တစ်ခုကကြတော့ acid တွေကိုအမြဲတမ်း short ချနေတဲ့အခါကျတော့ဒီ acid တွေကဒီခန္ဓာကိုယ်ရဲ့ကိုဝင်လာမဲ့ဘက်တီးရီးယားပိုးတွေကိုမတက်နိုင်တဲ့အတွက်ကြောင့်one shot one ပြတ်တွေဖြစ်လွယ်တာပေါ့နော်ဒါတွေဖြစ်နိုင်တယ်ပြီးတော့လို့ရှိရင်အဲ့ဒီဆေးကိုတောက်နေရကြာပြီးတော့မှရုတ်တရက်ရက်လိုက်တယ်ဆိုလို့ရှိရင် acid တွေအများကြီးရုတ်တရက်ပြန်ထွက်လာတာမျိုး rebound ပေါ့နော်ပြန်ထွက်လာတာမျိုးဖြစ်တတ်ပါတယ်အဲ့တော့အဆိုးဆုံးဆိုးကျိုးတွေအနေနဲ့ဆိုလို့ရှိရင်တော့သူကကြောက်ကက်ကိုပျက်စီးသွားတာမျိုးလည်းရှိတယ်အသေးကိုထိသွားပြီးတဲ့ဒီအုံနောက်ပျက်စီးတာမျိုးပေါ့နော်အဲ့ဒါမျိုးလည်းဖြစ်နိုင်တယ်လို့နောက်တစ်ခုက dementia လို့ခေါ်ရပါတော့ဒီမိတ်တက်တဲ့ယောဂါတွေမညံမိတ်တက်တဲ့ယောဂါတွေဖြစ်လာနိုင်တယ်နောက်တစ်ခုကကင်ဆာဖြစ်နိုင်ခြေကိုလည်းပိုပြီးများလာနိုင်စေတယ်လို့ပြောပါတယ်ဒါကြောင့်မလိုအပ်ဘဲနဲ့ပိုပြီးတော့မတောက်မိအောင်လို့ဒီဆေးတွေတောက်နေရဆိုလို့ရှိရင်တော့ဆရာဝန်နဲ့သေချာတိုင်ပင်ဆွေးနွေးပြီးတော့မှလိုအပ်မှာပဲတောက်ပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဒေါက်တာတဝင်းခိုင်ပါမြင်းရှင်တဲ့ညောင်းရဲ့ဖောင်တာဖြစ်ပါတယ်